မင်္ဂလာပါ Northern City ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ Photoshop brush အကြောင်းပဲဖြစ်ပါတယ် brush ကိုဘယ်လိုသုံးသလဲဆိုတာကိုဒီဗီဒီယိုထဲမှာပြောပြသွားမှာဖြစ်ပါတယ်ဒီ tutorial လေးကိုမစခင်မှာကျွန်တော်တို့ channel Northern City channel လေးကို subscribe လုပ်ပေးဖို့လည်းတောင်းဆိုပါတယ်တကယ်ချင်းမိတ်ဆွေတခြားတကယ်ချင်းတွေကိုလည်းဒီဗီဒီယိုလေးတွေကို like and share လုပ်ပေးဖို့လည်းတောင်းဆိုပါတယ်ဆိုတော့အခုကျွန်တော်တို့လေ့ကျင့်ခန်းကိုစလိုက်အောင်နော်ဆိုတော့ new okay ခုပုံမှန်အဖြစ်တော့ဒီ brush ထဲမှာပေါ့နော်ဒီ brush tool ထဲမှာကျွန်တော်တို့သုံးလို့ရတဲ့သင်္ကေတတွေအများကြီးရှိတယ်ဒီ right click ထောက်လိုက်မယ် right click ထောက်ပြီးသူခောက်မယ်ဒါဆိုဒီမှာမြင်ရတဲ့အတိုင်းပဲသင်္ကေတတွေသုံးလို့ရတဲ့ brush တွေရှိတယ်ဆိုတော့အခုဒီမှာ brush okay အခုဒါကတော့ခုလက်ရှိသုံးလို့ရတယ်ထပ်ထည့်မယ် pen ကတော့ထပ်ထည့်တခြားတွေလည်းအများကြီးပဲ square brushes so square brush တွေထွက်brush အကြီးတွေအခု natural brushes power နဲ့ဆိုင်တဲ့ brush calligraphic basic brushes basic brush တွေအလုံးကြီး heavy square web media နော် web media brushes ဒီလိုပေါ့ကိုမြင်ရတဲ့အတိုင်းပဲ brush တွေအများကြီးပဲဆိုရင်ဒီမှာ natural brushes the power brushes no natural brushes and brushes brush တွေအများကြီးပဲso preset brushes လောက်တာokay ဒါကတော့ original ပါလာတဲ့ brush တွေဖြစ်ပါတယ်ဆိုလိုချင်တာကကျွန်တော်ဒါလေးဖြုတ်လိုက်နော်တစ်ပြန်ယူလိုက်မယ် okay ဒီကိုဒီနေထားရအောင်ဆိုတော့ကိုလေးကအတစ်ယူလိုက်ပြီအခုကျွန်တော်ကဘာလုပ်မလဲဆိုတော့အခုဒါမြက်ပြင်လို့ဖြစ်နေတာနော်မြက်နဲ့တူတဲ့ brush တွေဆိုတော့သူကိုအဲ့ဒီလိုအသုံးချလို့ရဟုတ်ပြီနော် brush မြက်တွေ automatic ဒီမှာကြိုက်တယ်လို့ site လို့ရဆိုတော့ design တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်နောက်လေးကတစ်ထပ်ယူမယ်ဆိုတော့ဒီမြက်ပုံစံမကြိုက်ဘူးနော်နောက် brush တစ်မျိုးပေါ့နိဆိုတော့မြက်စိမ့်နဲ့မြက်ပြင်အစိမ်းရင်းနဲ့မြက်ပြင်အစိမ်းနုလေးဒီလိုလေးဒီနေရာကို flexi ဆိုဒီ window ကိုတွားပြီးတော့ဘယ်ကိုတွားမှာဆိုတော့ brush ကိုတွားနော်ဒီနေရာမှာဒီ shape dynamic နော်ဒါလေးတွေကစားကြည့်ပါမျိုးကစားကြည့်ပါဒီ scattering အကျဲဘလောက်နော်အကွာဘလောက်ကျဲခြင်းနော်ကောင်းဒီအနေအထားတွေကိုကစားကြည့်မယ်okay ဆိုတော့ okay နော်ဒီမှာ color ကကျွန်တော် foreground နဲ့ background ကိုတစ်ဝက်စီထားခြင်းနဲ့spotting okay ဒါဆိုရင်ဟိုအဲ့လိုဖြစ်သွားတာအကြီးတော့နော်ဒါကြီးတယ်ဆိုတော့ short okay scatter 6 okay ဒါတော့နော်okay အစိမ်းရောင်အနုနဲ့အရင်ကိုအလက်ကျကျွန်တော်ထည့်ထားတာဖြစ်ပါတယ်ဆိုရင်ဒါဆွနာမြက်ပြင်နေပါဆွနာမြက်ပြင်မှချင်းမယ်ဆွနာနော်ဆွနာ
brush နဲ့ဆွဲထားတာပဲကဲအခုကျွန်တော်လိုချင်တဲ့ brush เนาะ customize လုပ်ချင်တယ်ကျွန်တော်လိုချင်တဲ့ brush ကိုဖန်တီးချင်တယ်ဘယ်လိုဖန်တီးမလဲနော်ဒီမှာကျွန်တော်လိပ်ပြ brush ရဲ့နောက်တစ်ခုက name ပေါ့လေsnow ပြည့်တစ်ခုပေါ့လေဒါမှမဟုတ်တည့်ရွက် okay တည့်ရွက်ဆိုတော့ဒါလေးယူလိုက်နော်ဒါလေးယူလိုက် okay so တည့်ရွက်တော့ကိုကြိုက်တဲ့ color ကိုယူပါ okay အဲ့ဒါ shed okay ပြီးတော့ edit ထဲမှာကျွန်တော်တို့ define brush preset ကျွန်တော်တို့ pattern exercise တုံးကလည်းဒီပုံစံပဲ define လုပ်ရတယ်အခု brush တုံးတော့မှာဆိုဒီပုံစံ brush လွတ်လိုက်ခြင်းအဖြစ်ဘာဖြစ်တော့မလဲဒီကျွန်တော်တို့တိမ့်လိုက်တဲ့ brush ကို right click ထောက်လိုက်တဲ့အခါမှာနော်ဆွမ်းနာတော့ကဒီ maple ရွက်ကြီးခဏတော့မရှိဘူးအခုကျွန်တော်ခုလေးတင်တိမ့်လိုက်တာဖြစ်ပါတယ်ဆိုတော့လိုချင်တဲ့ color ကတော့ဒီမှာကိုကပြန်ပြီး define လုပ်လို့ရတယ်ပြန်ပြီးတော့သတ်မှတ်လို့ရတယ် okay နော်ဆိုတော့သတ်မှတ်တဲ့အခါမှာအခုဆွမ်းနာလိုပဲဘယ်လိုပုံစံထွက်လာစေချင်လဲနော် scatter color dynamic scatter hello နော်ပြန်ချဲပြီးထွက်လာစေချင်တယ် okay ဘာရောယူလိုက်မယ်ဆိုတော့ကျွန်တော်လေးရအတိယူလိုက်နော် okay ထပ်ပါပြီဆိုတော့တိတ်မမြင်ရအောင်ဖြစ်dynamic ဆိုတော့ကျွန်တော်တော့စီပဲ okay ကိုကောင်းကောင်းမြင်ရမလားဆိုတော့ညတော့ရင်ဖြုတ်ချက်လိုက်လို့ရတယ်နော်ညတော့ရင်ချက်လိုက်ပါဒါတော့ဒီနော်ဒီတရွက်တွေကကျွန်တော်ရေးထားတာကျွန်တော်ဖန်တီးထားတဲ့ customize ဆိုတော့အခုတချို့ရွက်တွေကျွန်တော်လိုချင်မှုဖြတ်လိုက်မလားလိုချင်တဲ့ဟာပဲခြံနှမ်းမယ် okay ဆိုတော့အဲ့လိုလေးဖြတ်သွားမယ်ပြန်ချဲသွားနော်ဒီ option ကိုကစားကြည့်ပါ scatter ဘယ်လို scatter ဘယ်လိုလုပ်ချင်လဲပေါ့နော်ဟိုဒါအခဲဖြတ်ဆိုတော့လုပ်ရမလို့ဆိုတော့ကျွန်တော်တို့ဒီနော် brush ထဲမှာဒီမှာလည်းမြင်ရတယ်ဆိုတော့ဒီ effect တွေကိုကစားကြည့်ပါဆိုတော့ပုံကောင်းမွန်တဲ့နော်ပုံစံတွေကိုရရှိမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခု brush နောက်တစ်ခုဖန်တီးရအောင်ဒီချိန်ကြတော့ကျွန်တော်လုပ်ချင်လဲဆိုတော့ okay ဒီငယ်ပုံလေးကို brush တုံးယူချင်တယ် okay ဆိုရင် brush ကို brush को shapes black पे तो है oops okay so ini है का हेलो यहाँ तो मैं so ini को brush देना तो ये चीज़ so edit define brush default apple so ini yang मांगे लिव थे लग में so F7 okay F7 already ရတဲ့ Photoshop သုံးရင်မြန် F7 ကပုံမှန်နေနေရမလားပျောက်သွားရင် F7 နေလိုက်ပြန်နော်ရှာမတွေ့လို့ရှိရင် Windows ထဲမှာ F7 ရှိပါတယ်နော်ဆိုတော့ဒီအတက်ယူမယ်ပြီးတော့ brush ကိုပြန်ယူမယ်ဆိုတော့ဒီတစ်ခါကျွန်တော်တို့နော်ငယ် okay လိုချင်တဲ့နေရာမှာထားလိုက်ရကိုလိုချင်တဲ့ color okay ဆိုတော့ပို့ပြီးတော့နော် design တွေဖန်တီးတဲ့အခါမှာမြန်မြန်ဆန်ဆန်လွယ်လွယ်ကူကူဖြစ်သွားတယ်နော်ဆိုတော့ brush ကတော့အဲ့ဒါပါပဲကျွန်တော်တို့သိချင်တာလေးတွေရှိရင် comments မှာပေးလို့ရပါတယ်ကျွန်တော်ဒီဒါရှင်းဖြည့်ပေးမယ်ဒီဒါမရှိဘူးဆိုတော့လမ်းညွှန်ပေးမယ်ခု
ခုလိုကြည့်ရှုအားပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်လာမယ့်ဗီဒီယိုတွေမှာထပ်ဆုံရအောင်နော်အားလုံးကျေးဇူးတင်ပါတယ်